ဟုတ်ကျင်းရပါတယ်ကို့ပေးတဲ့ character ပေါ်မှာကို့တာဝန်ကျေတဲ့အတွက်ကိုကျင်းရပါတယ်မတရားပါရှိလဲဆိုတော့အဲ့မှာကတ္တရာတွေထည့်ထားတဲ့ဟိုကတ္တရာဘုံတွေပေါ့နော်ကတ္တရာတိုင်ကြီးတွေအဲ့မှာရိုက်တော့ရိုက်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 ပေါ့နော်အာ fighting တွေထိုးပေါ့အကျယ်ကြီးပေါ့ကင်မရာဝေါ်ကလည်းအကျယ်ကြီးအာအဲ့လိုမျိုးခြားတဲ့အချိန်မှာခြားခြားနေတယ်အဲ့ကတ္တရာဘုံမှပြီးတော့ခြားတဲ့အချိန်မှာဟိုပထမတော့တိုက်ထားတာမရှိဘူးအာခါရတော့ပြောတယ်ငါလှုပ်တဲ့ပုံမှာမူတည်ပြီးတော့ခါရမင်းအလိုက်သိမ့်မင်းလှုပ်ပေးပါပြောထားတယ်ငါမှုပုံမူတယ်အဲ့မှာမားတဲ့အချိန်မှာဘာဖြစ်တော့ကတ္တရာတကယ်ကတ္တရာအပြည့်ရှိတဲ့ဘုံကိုသွားဆွဲမပြန်ရမကြွလာဘူးမကြွလာဘူးအဲ့ဒါဟာတာလို့ပါဒီကတော့ခါရနဲ့အဲ့လိုမျိုးဒီလောက် fight တဲ့အချိန်မှာဘာမှမဖြစ်ပေမဲ့ရွှေသမီးကို6ရောက်ကဆွဲတဲ့အချိန်မှာတော့အဲရွှေသမီးခြေစစ်နာပါပါတယ်အော်သူတကုံလုံး weight ကို6ရောက်ကနေတော့ဆောင်းဆောင်းဆွဲပြီးပါသွားတဲ့အတွက်ကိုသူနည်းနည်းနာသွားပါတယ်။ဟာအခုဆိုရင်ကျွန်တော်ရဲ့ဒါဒုဒဝရီပြီးတော့ဒုတိယမြောက်ကားလေးပေါ့နော်။အာဇလန်အမျိုးအစားလည်းမတူပါဘူး။ဒါပေမဲ့ပြိသက်ကျန်နေတတ်မဲ့ဇလန်မျိုးကိုကိုရွေးချယ်ထားပါတယ်။လာရောက်ကြည့်ရှုပြီးတော့ဝေဖန်အားပေးပါ။အာဝင်းရံပေးပါ။ကျွန်တော်နောက်ထပ်ကားတွေလည်းထပ်ဖို့ရှိပါတယ်။တကားနဲ့တကားဇလန်ကြော်ရိုးလည်းမတူဘူး။အာရိုက်ကူးမှုလည်းမတူပါဘူးတခုနဲ့တခုမတူပါဘူးပေါ့နော်အဲ့ဒါလာရောက်ကြည့်ရှုပြီးတော့အားပေးစေချင်ပါတယ်ကျေးဇူးတင်ပါတယ်